2016ခုနှစ်ထဲမှာပြည်တွင်းရွှေဈေးနှုန်းကတမိုင်းတစ်လျှောက်မှာစံချိန်တင်ဈေးနှုန်းဖြစ်တဲ့6သိန်း2000ကိုစံချိန်တင်မြင့်တက်ခဲ့ပါတယ်။ဒီလိုရွှေဈေးကစံချိန်တင်မြင့်တက်ခဲ့တဲ့အတွက်ပြည်တွင်းဈေးကွက်ထဲမှာဈေးကွက်အပြောင်းလဲတွေအများကြီးဖြစ်ခဲ့ပြီးတော့အယောင်းဝယ်လုတဲ့သူတွေအရှုံးမြတ်တွေများခဲ့ပါတယ်။အဲ့လိုဖြစ်ခဲ့တာနဲ့ပတ်သက်ပြီးတော့2019မှာရောရွှေဈေးကွက်လာဘယ်လိုရှိလဲဆိုတာသိရှိရအောင်လို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များတင်းမှုတွင်းမှုဦးမြင့်ကိုတွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ကြော်စီရပါမင်္ဂလာပါခင်ဗျာမင်္ဂလာပါငါတို့ Okay အခုပေါ့နော်ဒီနှစ်2016ခုနှစ်ထဲမှာဒီကျွန်တော်တို့ဒီမြန်မာနိုင်ငံရွှေဈေးနှုန်းတွေကစံချိန်တွေမြင့်တက်ခဲ့တယ်စံချိန်တွေအပြောင်းလဲတွေအများကြီးဖြစ်ခဲ့တယ်အဲ့ဒီဈေးကွက်အခြေအနေတွေကိုတစ်ချက်လောက်ရှင်းပြပေးပါဦးခင်ဗျာဟုတ်ကဲ့ဒီ2016မှာတော့အမြင့်ဆုံးတက်ခဲ့တာတော့မီးလင်းအခောက်ရွှေတစ်ကြသားကို9သိန်းနဲ့2000လောက်ထိအမြင့်ဆုံးမြင့်တက်ခဲ့တာကိုတွေ့ရပါတယ်စံချိန်တင်ဒါတော့ကျွန်တော်တို့ရွှေသမိုင်းမှာတစ်ခါမှမဖြစ်ဘူးသေးတဲ့စံချိန်တင်မြင့်တက်ခဲ့တဲ့အဲဒါဈေးနှုန်းလို့ပြောလို့ရပါတယ်ဟုတ်ကဲ့မြန်ဒီပေါ်တော့ဒီရွှေဈေးနှုန်းကဒီ2016ခုနှစ်ထဲမှာစံချိန်တင်မြင့်တက်ပြီးတော့အပြောင်းလဲတွေဖြစ်ခဲ့တဲ့အတွက်ဒီရွှေရောင်းဝယ်ဈေးကွက်ထဲမှာရောဒီပြည်တွင်းမှာဘယ်လိုအပြောင်းလဲတွေဖြစ်ပြီးတော့ဈေးကွက်နေထားတွေကဘယ်လိုပြောင်းလဲသွားလဲဆိုတာလည်းရှင်းပြပေးပါဦးခင်ဗျအဲ9သိန်း2000မှာတော့ကျွန်တော်ဈေးအိမ်မြင့်တက်တဲ့အချိန်မှာဈေးအနေနဲ့မှာရခင်ကျွန်တော်နှစ်ပိုင်းလာပိုင်းနေတော့ပေါ့เนาะရခင်ဈေးအနေပိုင်းနေတော့9သိန်း4 5000အဲ7သိန်းအောက်ပေါ့เนาะဝယ်ယူစုဆောင်တဲ့ရွှေစိတ်ဝင်စားတဲ့အရက်ငွေကြေးတက်နိုင်တဲ့ပုံကူများတော်တော်များများဝယ်ယူစုဆောင်ထားတော့ဒီအဲ9သိန်းဝင်းကျင်မှာတော့တော်တော်များများကျွန်တော်ရန်ကုန်ရွှေဈေးကွက်မှာထုတ်ကြောင်းတော့တွေ့ရပါဟုတ်မြတ်ဒီနှစ်တည်းမှာပေါ့နော်နောက်တစ်ခုထူးခြားတာလေးတစ်ခုကတွေ့ရတာကနေဆက်ကဒီတရုတ်ကုန်တယ်တွေကလာပြီးတော့ပြည်တွင်းရွှေဈေးကတည်းကလိမ့်လေတာတွေရှိတာတွေလည်းတွေ့ရတယ်ခင်ဗျာရွှေတူတွေပေါ့နော်ဒီရွှေတူတွေကလည်းရေသွေးမြင့်မြင့်နဲ့လှုပ်ထားတယ်ပေါ့နော်အဲ့အတွက်တူနဲ့စစ်ခွဲဖို့တောင်တချို့တိတ်မကျွမ်းကျင်တဲ့လူဆိုခက်ခဲတယ်အဲ့ဒီအကြောင်းလေးလည်းတစ်ချက်လောက်ရှင်းပြပေးပါဦးခင်ဗျာဒီနှစ်တည်းမှာတွေ့ကြုံခဲ့ရတာလေးကျွန်တော်တို့ဒီလက်ရှိအခြေအနေကတော့ဒီရွှေပုံသာလမ်းပေါ့နော်ကျွန်တော်ရုံတီရှိရာကျွန်တော်ရွှေမီလင်းဈေးကွက်မှာတော့ကျွန်တော်ဝင်ရောက်လာတာဒီအတုနဲ့ပတ်သက်လို့ရွှေအတုတွေနဲ့ပတ်သက်လို့ပေါ့နော်ဝင်ရောက်လာတာမရှိခဲ့ပါဘူးကျွန်တော်တို့ပြင်ပရွှေဆိုင်ကျွန်တော်တို့စင်ကြေဘုံမှာရှိတဲ့ရွှေဆိုင်လုပ်ငန်းရှင်အချို့ရှိမှာရွှေအတုဝင်ရောက်ပြီးသူတို့ရောင်းဖို့စူးစမ်းခဲ့တာတော့တွေ့ရပါတယ်အဓိကရွှေပေါင်းဆိုင်ကျွန်တော်တော်တော်များများကျွန်တော်တို့အဝယ်မှားသွားတာပေါ့နော်ရောင်းမှားတာတော့မဟုတ်ဘူးအဝယ်မှားတော့ကျွန်တော်ရွှေအတုဝယ်မိတာမှားသွားတော့ကျွန်တော်တို့အရက်ငွေကြေးတော်တော်တောင့်တင်းတဲ့ပုံကူများကိုမလုံးပေးပြီးတော့သူတို့လိန်လေသွားတာကိုရွှေတူလိန်လေရောင်းချသွားတာကိုတွေ့ရပါတယ်သူတို့ရွှေတူရောင်းချတဲ့အဲရွှေတူပစ္စည်းတွေကတော့တော်တော်လေးလေးခုကနောက်ပိုင်းမှာတော့ဟိုအတုတကာအတုထဲမှာတော်တော်ဟိုအစ်စ်နဲ့ဟိုကျွန်တော်တို့တော်တော်တူတဲ့ဟာမျိုးကျွန်တော်ပထမတစ်ချိန်ပြတဲ့အခါမှာရွှေအစ်စ်ကိုပြတယ်လို့သိရပါတယ်။နောက်မှဟိုကျွန်တော်တို့ဈေးဆိုင်ပြီးပစ္စည်းတော်တော်များများတည့်တဲ့အခါကျမှကျွန်တော်တို့အတုတွေကိုထုတ်ပေးတာတွေ့ရပါတယ်။ဒီပြင်နိုင်ငံသားတွေများပါတယ်။ပြည်တွင်းရဲ့လိန်တဲ့လူတော့မဟုတ်ဘူး။ကျွန်တော်အရှိမြောက်ဒေသကျွန်တော်နဲ့နေမြချင်းထိစပ်တဲ့အဲကျွန်တော်တို့ဇီနာတိုင်းကလူလိန်ပုံကူများရွှေအတုလိန်နဲ့ခိုင်းများဝင်ရောက်လာတာတွေ့ရပါတယ်။ဟုတ်မြတ်နောက်တစ်ခုကပေါ့နော်ဒီနှစ်ပေါ့နော်ရွှေဈေးကွက်ထဲမှာစံချိန်တင်ရွှေရမြင့်တက်ခဲ့တယ်ဆိုတော့ဘယ်နှလားပိုင်းမှာမြင့်တက်ခဲ့လဲခင်ဗျာဘလို့အကြောင်းနေကြောင်းပေါ့နော်ဒီရွှေဈေးကဒီပြည်တွင်းမှာစံချိန်တင်မြင့်တက်သွားလဲအဲ့ဒါလည်းတစ်ချက်လောက်ရှင်းပြပေးပါဦး။ဒီနေ့ကျွန်တော်တို့ဟောတော့မိုးလေကာလပေါ့နော်မိုးလေကာလမှာဒါတော့ထူးခြားဖြစ်စဉ်ကိုနှစ်တိုင်းလို့လို့မီးလင်းဈေးကကျွန်တော်တို့မြင့်တက်လေမြင့်တက်တာရှိတဲ့အတိုင်းပြေရမိုးလေကာလပေါ့ကျွန်တော်တို့မိုးမကုန်နေအဲ့အဲ့ကာလမှာမြင့်တက်ခဲ့တာကိုတွေ့ရပါတယ်ဒါပေမဲ့ဒီနေ့ကတော့ဈေးတကမြင့်တက်တဲ့မြင့်တက်တဲ့နေရာမှာဒီနေ့ကတော့9သိန်းနဲ့2000ဆိုတာတော့တော်တော်လေးဟိုကျွန်တော်တို့စံချိန်ကျိုးမြင့်တက်ခဲ့တာကိုတွေ့ရပါတယ်ဒီနေ့ကတော့ပြည်ရင်းဒေါ်လာဈေးရလည်းအရင်1100ဝန်းကျင်တစ်ဤနဲ့တက်လာတဲ့အခါမှာကျွန်တော်အဲ့ဒီချိန်ကကမ္ဘာရွှေဈေးက1300ကျော်သွားပါတယ်1380လောက်ထိဖြစ်သွားတယ်အခုလက်ရှိကတော့ရွှေတောင်ဆောက်ကို1100နဲ့တောင်ဆောက်ကို1159လောက်ပဲပေါက်နေပါတယ်အချိန်နဲ့တပြေးချင်းအရင်အဲ့9သိန်းဝင်းကျင်လောက်
ကိုသိန်းစုံစုံတော့ဖြစ်သွားတာတော့1,300ကျော်သွားတယ်ပြည်ရင်းဒေါ်လာဈေးကလည်းအနေနဲ့1,000စုံစုံရင်အဲ့1,100ဖြစ်သွားတဲ့အတွက်ဒီကမ္ဘာရွှေဈေးတက်တာလည်းတကြောင်ပြည်ရင်းဒေါ်လာဈေးကလည်းအနေနဲ့အမြင့်နှန်းကို1,100ကျော်ကျော်တန်းကိုတက်လာတာတကြောင်အဲ့ဒီရပိုင်းရမှာနော်အဲ့အဲ့ဒီအကြောင်းအချက်တွေကြောင့်မို့ဈေးတက်သွားတာဖြစ်ပါတယ်အော်နောက်တစ်ခုကခင်ဗျာဒီပြည်ရင်းတို့ပြည်ရင်းကရွှေဈေးနှုန်းတက်ကြကမ္ဘာရွှေပေါက်ဈေးရယ်ပြီးတော့ဒီပြည်ရင်းကပြင်ပဒေါ်လာအရောင်းဝယ်ပေါက်ဈေးပုံမူတည်ပြီးပြောင်းလဲဖြစ်တယ်လို့ပြောကြတယ်ခင်ဗျာအဲ့ဒီကဲလို့ဒီပြင်ပဒေါ်လာပေါက်ဈေးကလည်းအခုကတရားဝင်ခွင့်ပြုလာတာမဟုတ်ဘူးလေသူတို့ဘောကသူတို့အရောင်းဝယ်လုပ်နေတာဆိုတော့အဲ့ဒီပြင်ပဒေါ်လာပေါက်ဈေးကိုဒါပေါ့နော်ထိန်းချုပ်လိုက်မယ်ဆိုရင်ဒီရွှေဈေးကောက်ကောက်ဘလို့အနေထားဖြစ်သွားနိုင်လဲခင်ဗျာအဲ့ဒါလည်းရှင်းပြပြပေါ့ကျွန်တော်တို့ဒီပြင်ပဒေါ်လာပေါက်ဈေးတဲ့ကျွန်တော်တို့ဒေါ်လာဈေးရလဲရွှေဈေးအတက်ကြရဲ့ကျွန်တော်အကြောင်းရင်းရဲ့အဓိက main အကြောင်းရင်းနဲ့မှာပါပါတယ်ပြည်ရင်းဒေါ်လာငွေကျွန်တော်တို့မာသွားတာအေးသွားတာဒေါ်လာဈေးနှုန်းဒါလည်းဆိုင်ပါတယ်အဲဒါလည်းဟိုပြည်ရင်းဒေါ်လာဈေးကိုထိန်းချုပ်တာတော့ကန့်သက်တာတော့တော့ကျွန်တော်တို့ဟိုထိန်းချုပ်တဲ့အဆင့်ထိတော့ဒီဘက်ဒီမိုကရေစီဈေးကွက်စီးပွားရေးပုံစံအသင့်မှာသွားနေတဲ့အချိန်မှာတော့ထိန်းချုပ်ဖို့ထီတော့မလိုဘူးထင်ပါတယ်ဟိုထိန်းချောင်းဖို့တော့ထိန်းချုပ်ဖို့နဲ့ထိန်းချောင်းဖို့ဆိုရင်တော့အကြံပေးလိုတာတော့ထိန်းချောင်းဖို့တော့လိုမယ်ထင်ပါတယ်ဒီဒီမိုကရေစီလမ်းကြောင်းပေါ်သွားနေတဲ့နိုင်ငံတော်တော်များများကတော့ fluting ဆိုတော့နှုံးရှင်နေပေါ့နော်သွားတာပဲများပါတယ်ဒါမဲ့ကျွန်တော်တို့ကန့်သက်ဖို့ထိန်းချုပ်ဖို့ဆိုတော့ကျွန်တော်တို့ခုလက်ရှိသွားနေတဲ့စီးပွားရေးပုံစံနဲ့ဆိုရင်တော့မလိုသေးဘူးထင်ပါတယ်ဒီဘောနော်နိုင်ငံခြားနဲ့ပြည်ပနဲ့ချိတ်ဆက်ပြီးတော့ဘောနော်ပြည်တွင်းနဲ့ပြည်ပချိတ်ဆက်ပြီးရွှေဘောနော်တရားဝင်အရောင်းဝယ်ပြုလုပ်ခွင့်ရအောင်ဘယ်တော့လောက်ဖြစ်လာနိုင်မလဲခင်ဗျာအခုအဲ့ဒါတွေတင်ပြတာတော့ခြေနေဘလို့ရှိတယ်နောက်တစ်ခုကကြာတော့အခုလက်ရှိမှာလဲဘောနော်ဒီပြည်ပနဲ့ရွှေအရောင်းဝယ်ပြုလုပ်ခွင့်ကိုတရားဝင်ခွင့်မပြုတာဘူးဆိုပေမဲ့လည်းဒီမဟုတ်လမ်းကြောင်းတွေကရောင်းဝယ်လုပ်နေလို့လည်းသိရတယ်ခင်ဗျာအဲ့ဒီခြေနေလေးလည်းတစ်ချက်တော့ရှင်းပြပြပေါ့ကျွန်တော်ဒီ export import ပေါ့နော်ရွှေကိုလုံးဖို့ကတော့တင်ပြထားတဲ့အဆင့်မရှိပါသေးဘူးနော်ဟိုဘာမှတော့ပြန်ကြလာတော့မကြားသိရသေးပါဘူးဒီကျွန်တော်တို့ရွှေနဲ့ပတ်သက်လို့ကတော့ကျွန်တဲ့ကုန်ပစ္စည်းတွေတော့ပါပဲကျွန်တော်တို့ဒီနေရမြင့်ရောတော့စီးနေတဲ့သဘောရှိပါတယ်ဒီဒီဘက်ကမြင့်နေကိုဘက်နှိမ့်နေရှင်ဝင်လာတယ်ဒီဘက်နှိမ့်နေကိုဘက်ကမြင့်နေကိုဘက်ကထွက်သွားတာတော့ရှိပါတယ်ဒါတွေကတော့လောလောဆယ်တော့ကုန်ပစ္စည်းသဘောရတော့သွားနေကြတာပေါ့နော်တရားဝင်တော့မဟုတ်ဘူးပေါ့ကျွန်တော်တို့ဒီရွှေ export import ခွင့်ပြုဖို့ဆိုတော့ကျွန်တော်တို့တင်ပြထားတယ်ပဲရှိပါတယ်ပြန်တော့ကြာလာတာတော့မရှိသေးပါဘူးဒါတဲ့တစ်ချိန်တော့တပြေးနဲ့တကားဖွင့်တဲ့နေရာမှာကျွန်တော်တို့စီးပွားရေးတကားတဲ့တော်တော်များများဖွင့်လာပြီဖြစ်တဲ့အတွက်အချိန်တိုင်တော့သူဒီအခွန်နှုံးသားတွေပဲကျွန်တော်တို့စောင့်မှုတွေဓာတ်ရီသတ်မှတ်ပြီးရင်တော့ကျွန်တော်တို့ export import ဖြစ်လာလိမ့်မယ်ထင်ပါတယ်ဟုတ်ကဲ့ခင်ဗျာဒီဘောနော်ဒီရွှေဈေးက6သိန်းထိစံချိန်ပြင်ပြတ်တက်ခဲ့တဲ့အချိန်မှာပေါ့ဒီတချို့ရွှေဆိုင်သေးလေးတွေလုပ်ငန်းသေးလေးတွေကရနာလိုက်ရတဲ့ပုံစံမျိုးတွေရှိတယ်တချို့ brain တွေဆိုရင်လည်းတော်တော်များများရနာလိုက်ရတဲ့ခြေနေရှိတယ်အဲ့ဒီခြေနေတွေကအခုအားလုံးပြန်ပြီးတော့လေပတ်နေပြီလားလုပ်ငန်းခွင်ထဲမှာအားလုံးဝင်ရောက်နေပြီလားအဲ့ဒါလည်းရှင်းပြပြပေါ့ကျွန်တော်တို့ဒီ6သိန်းဖြစ်တော့တဲ့6သိန်းဝင်းကျင်ကျွန်တော်တို့မီးလင်းဖြစ်တဲ့ဈေးနှုန်းဖြစ်သွားတဲ့ရပိုင်းလာပိုင်းနေတော့ရောင်းဝယ်တော်တော်ကျွန်တော်ပါသွားပါတယ်ပရိန်သမားတွေဆိုရင်လည်းအလုပ်တော်တော်လေးကျွန်တော်တို့အလုပ်ပြတ်သွားတာပေါ့နော်အလုပ်ရရှိမှုနည်းသွားတာပေါ့နော်တချို့ဆိုရင်လည်းမရသလောက်တော့ဖြစ်သွားပါတယ်အခု6သိန်းဝင်းကျင်ရရင်ကျွန်တော်တို့အခုဒါဈေး7သိန်း5000ကျော်ပေါ့ပြန်ကျလာတဲ့အတွက်ရောင်းဝယ်တွေကျွန်တော်တို့စိုင်တွေလည်းပြန်ဖြစ်ပါတယ်ပရိန်လုပ်ငန်းတွေလည်းကျွန်တော်တို့ပုံမှန်နှီးပါပေါ့နော်အရင်အလုပ်မြိုင်နဲ့အလုပ်ဟိုတော်တော်များများကြတဲ့ဟိုမြိုင်နဲ့ပေါ့နော်တော်တော်များများရတဲ့အဲ့နှစ်လတွေနဲ့ဆိုင်တဲ့ဒီနှီးပါပေါ့ပြန်ပြီးတော့အခုအနေရွှေစည်းပြန်လဲကြဆင်းလာတဲ့အတွက်ဝယ်ကြရောင်းကြလောက်ကြခိုင်းကြတာတော့တွေ့ရပါတယ်
ဟုတ်ကဲ့များအခုပေါ့နော်2016ဒီ16တဲမှာပေါ့နော်ဒီရွှေဈေးကစံချိန်တင်မြင့်တက်ခဲ့တယ်ကိုသိန်းထိမြင့်တက်ခဲ့တယ်ဆိုတော့ဒီလိုမြင့်တက်ခဲ့တာကြောင့်ဒီဈေးဝက်ထဲမှာပေါ့နော်ရောင်းဝယ်လုပ်တဲ့သူတွေရွှေဝယ်စုဆောင်နေတဲ့သူတွေအတွက်အရှုံးမြတ်ကဘယ်လိုဖြစ်သွားလဲပြီးတော့ဒီပေါ့နော်ငွေကြေးကွာဟာချက်ကဘယ်လောက်ချမ်းလာကျွန်တော်တို့ဟိုဒီနေ့ကတော့ကျွန်တော်တို့ထိန်းသိမ်းနဲ့တခါလေကျွန်တော်ဒီဟိုတရိတ်နဲ့7သိန်းကျော်ပိုင်းတက်တာအဲ9သိန်းထိဟာရပိုင်းတွင်ဖြစ်သွားတာခင်ဗျဖြစ်သွားပြီမဲ့ဒီမှာဂရီးပြတ်တာကျွန်တော်တို့အယောင်းဝယ်အနေနဲ့ဆွေဟိုလိန်လေပြေးတာမရှိသလောက်ကျွန်တော်တို့ဟိုဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျဒီပေါ့နော်ဒီရွှေဈေးကွက်ထဲမှာဒီ2016ခုနှစ်မှာတော့ဈေးနှုန်းတက်ကြရတဲ့အရန်ကျန်းခဲ့တယ်ဈေးနှုန်းပြောင်းလဲရတဲ့ဒီမြန်မာနိုင်ငံမှာပေါ့နော်စံချိန်တက်နိုင်ခဲ့တယ်2016ထဲမှာဈေးနှုန်းကအဲ့လိုဈေးနှုန်းတည်ငြိမ်နေဖြစ်ခဲ့တာတွေကဒီ2019အပြောင်းအလဲဈေးနှုန်းကဘယ်လိုဖြစ်လာနိုင်လဲဒီလိုဈေးနှုန်းတွေတည်ငြိမ်မှုအတွက်ဆိုရင်တော့ဘာတွေလုပ်ဖို့လိုလဲပြီးတော့ပြည်သူတွေအနေနဲ့ရောရွှေကဝယ်သင့်လားမဝယ်သင့်ဘူးလားပြီးတော့ဘလူးချင်းတွေရှိလဲဆိုတာရောသုံးသပ်ပြပါအောင်ခင်ဗျကျွန်တော်တို့ကတော့တော်တော်များများဒီဈေးွက်စီးပွားရေးဖွင့်တဲ့ချိန်နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေလည်းအလားလာကောင်းနေရှေ့ကျွန်တော်နှစ်တွေလတွေတော့စီးပွားရေးကျွမ်းကျင်တဲ့ပုံကများသုံးသပ်ထားတယ်လို့အထိုင်ရောက်လဲဝင်ရောက်လာပါပြီနောက်ထပ်လဲဝင်ရောက်လာတော့မှဖြစ်တဲ့အတွက်အဲ့လိုရင်းနှီးမြှုပ်နှံမှုတွေဝင်ရောက်လာရင်တော့မြန်မာငွေဟာဘာဖြစ်တန်ဖိုးမြင့်တက်လာမှာပေါ့နော်ဒါအကြမ်းဖြင့်မှန်းတယ်အခုအဓိကတော့ဒေါ်လာငွေဈေးကွက်ပေါ့နော်အဲဒီတွင်မှာကျွန်တော်တို့အဓိကကြတဲ့ဒေါ်လာငွေဈေးကွက်နောက်တရုတ်ယွမ်ဒါတွေရတဲ့ထိန်းချုပ်လောက်ဖို့တိတော့မလို့အသေးဥထင်ပါတယ်ဟိုအခုကထိန်းချောင်းဖို့တော့အထိုက်တော့လိုပြီလို့ထင်တယ်အထိုက်တော့ထိန်းချောင်းလိုက်ရုံတော့ ਨੇ ဈေးနှုန်းကတည်ငြိမ်အခုလက်ရှိတဲ့တည်ငြိမ်ပြီးတော့အမြင်တိုင်းတဖြည်းဖြည်းကျသွားမယ်မှန်ပါတယ်ဟုတ်ကဲ့အခုကျွန်တော်တို့သိလို့များအောင်ဖြည့်ကြပေးအတွက်အကြေတော့ကျွန်တော်တို့ DB သတင်းဌာနအထူးပဲကျေးဇူးတင်ရှိပါတယ်DBV သတင်းဌာနကိုအခုလို့ဖြည့်ကြပေးရတဲ့အတွက်ကျေးဇူးတင်ကြောင်းပြောကြားလိုပါတယ်